11 web tv ပရိသတ်ကြီးနှစ်သစ်မှာမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့နှုတ်ခွန်းဆက်သလိုက်ပါရရှင်မြန်မာတိုင်းသားလူမျိုးပေါင်းစုံပါဝင်ဆင်နွှဲကြတဲ့မြမယူရအတာတကြံပွဲတော်ဟာဆိုရင်တော့နှစ်ဟောင်းကုံဆုံးလို့နှစ်သစ်တို့ကူးပြောင်းမဲ့အခါတမယမှာအတာရည်တပင်ပွဲတော်ကိုပျော်ရွှင်စွာနဲ့ဆင်နွှဲကြပါရယ်ဒါကြောင့်မလို့လေမြမယူရအတာတကြံအဆိုအကအလှများကိုကြည့်ရှုခံစားပြီးတော့နားတော်တာဆင်လို့ကြတဲ့ပရိသတ်ကြီးအတွက်ချမ်းပါတယ်ဆိုတဲ့တကြံတေးတချင်းတစ်ပုတ်နဲ့တင်ဆက်ပေးတော့မှာဖြစ်ပါရယ်ရှင်ဒီတချင်းကိုတော့တေးတန်ရှင်မေတ္တထားဆွေရနေပြီးတော့ပါဝင်တီဆိုပေးချပြီးတော့အကမေညီမလေးများဖြစ်ကြတဲ့ယူပါဣပုံပိပိတို့ကနေပြီးတော့ချစ်စရအမှုရာလေးများနဲ့ကပြဖြော်ပြီးတင်ဆက်ပေးတော့မှာဖြစ်ပါရယ်ရှင်ဒါကြောင့်မလို့ပရိသတ်ကြီးကြည့်ရှုခံစားအားပေးကြပါစို့လားရှင်Mari
ိတ်သက်ကြီးရှင်လင်းခုတင်ဆက်ပေးခဲ့တဲ့မြမယူရအတာတကြံအဆိုအကအလဆုံလင်းစွာကြီးရှုခံစားနာတော်တာဆင်လာရပြီဖြစ်တဲ့အတွက်ပရိသတ်ကြီးကျေနပ်နှစ်သက်ပျော်ရွှင်မယ်လို့လည်းထင်ပါတယ်။ဒါကြောင့်မလို့လဲနောက်နှစ်တကြံရများမှလည်းအခုလိုမျိုးပဲတကြံအဆိုအကအလများဆုံလင်းစွာပရိသတ်ကြီးအတွက်တင်ဆက်ပေးဦးမှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုအားပေးကြပါအောင်လို့ပြောကြရင်လည်းဒီစီစဉ်ရနေပြီးတော့နှုတ်ခွန်းဆက်သလိုက်ပါရရှင်။ပရိသတ်ကြီးလည်းနှစ်သက်မှာစိတ်သက်လူသက်နဲ့အတာရည်သဘင်ပွဲတော်ကိုပျော်ရွှင်စွာနဲ့ဆင်နွှဲနိုင်ကြပါစေလို့ဆုတောင်းမြတ်တာပို့သလိုက်ပါရယ်။ကျေးဇူးတင်ပါတယ်ရှင်။